위해 볼줄 보예 조심하면 따라해 따뜻해비 따뜻해동이 따뜻해비 볼줄 보예 ဒီကနေ့อ่ะဆိုလို့ရှင်ပဇီကြီးကြေးရွာကိုစစ်ကောင်စီစစ်တပ်ကလင်းနဲ့ဘုံကျဲတက်ဖြတ်လိုက်လို့ကလေးသူငယ်အမျိုးသမီးများစွာတေကြီးပျက်စီးခဲ့ရတဲ့6လပြည့်တဲ့နေ့ပါပဲအင်မတန်မှဆိုးဝါးရက်ဆက်ရုံမှမှုတွေကိုကျူးလွန်ခဲ့တဲ့စစ်ကောင်စီဗိုလ်တပ်ဘူးကျင့်ဆိုးอ่ะဆိုလို့ရှင်တ мян မနေ့9ရက်နေ့ည7နာရီကလည်းလိုင်စာမှာရှိတဲ့ဒုက္ခတဲ့စကံတခုစစ်ကောင်စီစစ်တပ်ကလက်နက်ကြီးတွေနဲ့ထူချလိုက်လို့ကလေးသူငယ်အမျိုးသမီးအရက်သားပြည်သူ30ကျော်တေဆုံးရပြီရောက်100ကျော်လောက်ထိခိုက်ဒဏ်ရာအပြင်းထန်ရကုန်ကြပါတယ်မနေ့မိုးလင်းတာနဲ့ဖေဖော်ဝါရီကိုဖွင့်တာနဲ့အဲ့ဒီတဲ့င်းကိုအင်မတန်စိတ်နှလုံးထိခိုက်ဖွယ်ရာတန့်မြင်လိုက်ရလို့အခုချိန်အထိလည်းစိတ်ထဲမှာတနှုံနှုံနဲ့ခံစားနေရတယ်ဘာလို့လို့ဘာကြံရမှန်းမသိအောင်ပါပဲအညာကိုထိရင်ကျွန်တော်တို့ဆွေမျိုးသားချင်းကိုထိတယ်လို့မျိုးပဲတိုင်းသားတွေကိုထိရင်လည်းကိုယ်နှလုံးသားကိုထိရနဲ့အတူတူပဲကျွန်တော်တို့ကဒါတွေကတသွေးတဲ့တသားတဲ့တွေပါပဲဒီတပတ်တော့စိတ်နှလုံးထိခိုက်လွန်းလို့ဘာဆက်ပြောရမှန်းကိုမရအောင်ဒေါသတွေထွက်လွန်းလာပါတယ်။ဟဲ့တော့ဗျာကျွန်တော်ကိုယ်တိုင်ဒီဆိုထားတဲ့ဖန်တီးထားတဲ့တခြင်းလေးကိုပဲဖွင့်ပြပါရစေ။ဒေါ်ပါရိယဒေါ်သာရိတွေ့ဘေးထိုင်မှုပြောအမချောင်းနဲ့စော်ကားရိရဲ့ရေပေါ်စီတချို့ကြောင့်ကဒေါ်သာရိထွက် We don't get the fat military cool အာနာယူရတဲ့အာလို့လို့ပို့တွက်ကြဆုံရဲပေါ်တိုင်းအတွက်လေးပေးရှင်းဆက်မင်းချစ်တဲ့နိုင်ငံကြီးအတွက်မင်းလက်ပေးဆက် We don't get the fat military cool အရှုံးပေးမခင်ငါတို့နိုင်တယ်ငုံတွေ့ချင်းဒီကစားတဲ့ငါတို့နိုင်ငံငါတို့ပိုင်တဲ့စိတ်ဓာတ်တွေမတော်ချက်ကလေးမှငါတို့မြိုင်ခဲ့ရေတော်ဘုံဒီဒီသူအားလုံးနဲ့ဆိုင်တယ်ဒီသူအာနာဒီသူပြန်ပေးကောင်းချေမှုတိုင်းပြီးတော့တင်နေတဲ့ရံတွေ့မင်းအောင်အောင်ဆန်လေးနဲ့ကောက်ချစ်တဲ့အချံတွေ့ခုချိန်ထိမင်းတို့လုံမြတ်ပေးဆက်ရမယ့်တန်းချီငါတို့ရဲ့ဝိတ္တိကတော့လဲတော့မှာပါခုလေဒီမျိုးပေါ်မှာအုတ်ချုပ်ခွင့်ရဖို့စဉ်းစားနေဘယ်တော့ခါမှတန်ရစားတာကြွယ်တော့ကာလာတစ်ခုကိုတောင်းပြန်ဖြစ်အောင်လုပ်ခဲ့တယ်မင်းတို့ကိုယ်လေးခွင့်မလွတ်ဘူးတွေ့တော့မှာပါလူငယ်တွေအသက်ပေးကရက်တွေစန့်နေမြဲရင်ဆက်ဝင်ကျွန်တော်တို့စစ်ဆုံးကိုဖြတ်ချင်ရံသူတွေတွေ့ပါဆွေးနွေးစရာမရှိဘူးလေစုံဒီတိုက်ကိုမုံရတာတယောက်ရဲ့ရေးမှတ်တဲ့တသက်ဒေါ်ပါရိယဒေါ်သာရိတွေ့ဘေးထိုင်မှုပြောအမချောင်းနဲ့စော်ကားရိယရေပေါ်စီတချို့ကြောင့်ကဒေါ်သာရိတွေ့ We don't get the fat military cool အာနာယူရတဲ့အားလုံးလို့ဖို့တွေ့ကြဆုံရဲပေါ်တိုင်းတွေ့လေးပေးရှင်းဆက်မင်းချစ်တဲ့နိုင်ငံကြီးတွေ့မင်းလက်ပေးဆက် We don't get the fat military cool သူ့ဆောင်နေပေါ်တယ်ရှစ်ဆက်ရမှာမောတယ်အဆိုင်လုံးနေပြီးပြောချနေသူမောပဲစိတ်တက်တွေပြုပြင်ရနေတဲ့လူတွေရေးအိမ်တန်ရာရောက်ပေါင်းစားဆုံးတဲ့ကောင်လူနဲ့ဒီနိုင်မယ်ထင်လို့တိုက်ကြတာမဟုတ်ဘုရားလို့တိုက်ရတိုက်ခွင့်ပါလေမင်းတို့နေချင်တာပေါ့တွေ့ထွေးတဲ့မိဘတိုက်တဲ့ဒီလမ်းကချမ်းနေလေအသက်ဝင်ပေးရင်တန်းနေမယ်တနက်တန်နေကြရုံရင်ကန်ရင်ဝိလေးလေလွမ်းနေတယ်ချို့တွေကတွေ့အင်းသွားတယ်ချို့တွေကြောင့်ရင်းမချတယ်ငါတို့အားလုံးလွတ်မြောက်သိမိမင်းတို့ဘာကိုရွေးနေကြလဲချို့တွေကရေလေးနေရာရင်ချို့တွေကအိမ်ပြန်ဖို့မရခဲ့ဒီကောင်လေးဘက်ကရှုံးနေပြီလေဘာလို့နောက်နဲ့ခြေနေကြလဲချိန်နဲ့ပြပြင်ဆင်ရမယ်ငါတို့သွေးတွေညှိနေရတယ်ခဲနဲ့အားလုံးပေါင်းဝင်ကြလို့ဝဲတိုင်းကိုလည်းပြီးပြင်ကမယ်ဘက်ပေါင်းလုံးကထောက်ပံ့မှုတွေရနိုင်မယ်စီစဉ်ကြတယ်ဒီညတော့သိကပေးပါလက်ပြန်ရောင်းနေမြင်စေရမယ်ရိယဒေါ်သာရိတွေ့ဘေးထိုင်မှုပြောအမချောင်းနဲ့စော်ကားရိယရေပေါ်စီတချို့ကြောင့်ကဒေါ်သာရိတွေ့ We don't get the fat military cool အာနာယူရတဲ့အားလုံးလို့ပို့တွေ့ကြဆုံရဲပေါ်တိုင်းတွေ့လေးပေးရှင်းဆက်မင်းချစ်တဲ့နိုင်ငံကြီးတွေ့မင်းလက်ပေးဆက် We don't get the fat military cool We don't get the fat military coolWe don't get the fat military cool. We don't get the fat military cool. We don't get the fat military cool.